တာလီဇော့ပါဒီကနေ့ဧပြီလ30ရက်နေ့နရင်ဂျရာသတင်းဌာန၏နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမမြန်နင်းခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မြင်းများမျိုးပေါ်ကိုစစ်ကောင်စီကဂျက်တိုက်လေနဲ့ဘုံလာကြီးလို့လူ၁၀ယောက်ထက်မနေတန်းရာရခဲ့တဲ့အပြင်လူနေအိမ်၅လုံးမိလောက်ပျက်စီးခဲ့တဲ့သတင်းရခိုင်ပြည်နယ်ကမြို့နယ်တချို့မှာတောက်သုံးရေပြက်လက်နေပြီးမတန်ရှင်းတဲ့ရေတွေကြောင့်စစ်ပေးရှောင်ရင်းနဲ့ပြည်သူတချို့ရာနာတွေပေါက်ပြီးတော့ဝမ်ပြဲဝမ်လျှော့ယောဂါတွေဖြစ်ပွားနေတယ်ဆိုတဲ့သတင်းနဲ့မောင်တော်ကတုံးပီးဆိုင်ကေအပူပစ္စည်းရောင်းဝယ်ရေးဆိုင်ရှင်နဲ့ဆိုင်ကေပြုပြင်ရေးလုပ်သူတွေကိုအာစာအဖွဲ့ကဖမ်းဆီးခဲ့တဲ့သတင်းအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်မင်းများမျိုးပေါ်ကိုစစ်ကောင်စီကဒီကနေ့မနက်ပိုင်းကဂျက်တိုက်လေနဲ့ဘုံလာကြေးခဲ့တဲ့အတွက်ကြောင့်အရဲသား၁၀ယောက်ထက်မနေတန်းရာရသွားပြီးလူနေအိမ်၅လုံးမိလောက်ပျက်စီးသွားခဲ့တယ်လို့သတင်းရရှိပါတယ်ဒီကနေ့ဧပြီလ30ရက်နေ့မနက်7:00လောက်ကဂျက်ဖိုက်တာတစ်စီးနဲ့မင်းများမျိုးကိုဘုံလာကြေးခဲ့တာကြောင့်စီဘီယုံကိုကြားရောက်ပောက်ကွေးခဲ့လို့အဲ့ဒီယုံပြုတ်ပြတ်သွားပြီးအနီးနားကဒေသခံအမျိုးသမီးတစ်ယောက်နဲ့အမျိုးသားတစ်ယောက်ဒဏ်ရာရသွားခဲ့တယ်လို့မင်းများမျိုးခံတစ်ယောက်ကပြောပါတယ်စီဘီယုံမှာတစ်လုံးနဲ့တပြည်ညိုရက်ွက်မှာတစ်လုံးဥဥတ္တမပန်းချန်နားမှာတစ်လုံးစုစုပေါင်းသုံးလုံးဘုံကြေးရှာခဲ့တာကြောင့်လူစီရောက်တဲ့မနေတန်းအားရသွားခဲ့ကအင်ငါဆောင်ပြီးလောင်ခဲ့တာလို့နောက်ထပ်ဒေသခံတယောက်ကပြောပါရယ်မျိုးပေါ်ကိုလူတွေဝင်ထွက်နေတာကိုစစ်ကောင်စီကသိတာကြောင့်တမီယူရီချက်ရှိရှိလာရောက်ပစ်ခတ်ခဲ့တာဖြစ်ပြီးစစ်ကောင်စီကကြေးရှာခဲ့တဲ့ဘုံတွေကြောင့်အမျိုးသမီးတွေနဲ့ကလေးငယ်တွေအပါအဝင်ဒေသခံ၁၀ယောက်ထက်မနေတန်းအားရသွားခဲ့တာဖြစ်တယ်လို့လည်းသိရပါရယ်တန်တွင်းမြို့ကိုစေဝါတည်ယူခွင့်ကိုစစ်ကောင်စီကပိတ်ပင်တားဆီးလိုက်ပြီးတည်ယူလာတဲ့စေဝါတွေကိုလည်းဖမ်းဆီးနေတယ်လို့သတင်းရရှိပါရယ်စစ်ကောင်စီဟာအာရခတက်တော်နဲ့တန်တွင်းမြို့နယ်အတွင်းမှာတိုက်ပွဲတွေဖြစ်ပွားလာနေတဲ့အတွေ့အခုရက်ပိုင်းတွေအတွင်းမှာစေဝါတွေကိုတာမကစားနေရိတ်ခါတင်သွင်းလာတွေကိုလည်းတင်းတင်းကြပ်ကြပ်ပိတ်ပင်တားဆီးနေတယ်လို့ဆိုပါရယ်စေတွေကိုပါစစ်ကောင်စီကတည်ယူခွင့်ပိတ်ပင်လိုက်ပြီးဒီလာအတွင်းမှာဒီမှာဘက်ကမာထားတဲ့ဆေးတွေအကုန်လုံးကိုလေးစိတ်မှာဖန်ဆီးလိုက်တယ်လို့တန်တွေးမျိုးကဆေးဆိုင်ပိုင်ရှင်တယောက်ကနရီစရာကိုပြောပါရယ်တန်တွေးလေးစိတ်အနာကခမာယ966တန်ရင်နဲ့ငပလီလန်းဆောင်အနာကခလာယ95တက်ရင်တွေကအဓိကထားဖန်ဆီးနေတာလို့ဒေတာခန်တွေကပြောပါရယ်အခုလို့ဆေးဝါးတွေကိုစစ်ကောင်စီကတားမြစ်လာတဲ့အတွက်စမ်းမာရေးမကောင်းသူတွေအတွက်စိုးရိမ်မိတယ်လို့တန်တွေးမျိုးခန့်အမျိုးသမီးတယောက်ကပြောပါရယ်စစ်ကောင်စီဟာတန်တွေးမျိုးကိုတည်ယူပို့ဆောင်ရေးကုန်လန်းတွေကိုပိတ်ဆို့ထားတာကြောင့်တန်တွေးမျိုးမှာစားနေရိတ်ခါခြားပါနေပြီးဝါမျိုးကနေတန်တွေးမျိုးကိုပို့ဆောင်တဲ့စားနေရိတ်ခါကားတွေကိုပါဖမ်းဆီးတာတွေရှိနေတယ်လို့လည်းသိရပါဗျ။ရခိုင်ပြည်ကမြို့နယ်တချို့မှာတောက်သုံးရေပြက်လက်နေပြီးမတန်ရှင်းတဲ့ရေတွေကြောင့်စစ်ပေးရှောင်ပြည်သူတချို့ရာနာတွေပောက်ပြီးတော့ဝမ်ပြဲဝမ်လျှော့ယောဂါတွေလည်းဖြစ်ပွားနေတယ်လို့သိရပါဗျ။ယောဂရေကံမှာရေရေလေးခန်းနေပြီးရှင်အနစ်တွေကိုတော့မြင်နေရကအဲ့ဒီရေကိုချိုးရင်ရတာအခုလေးတွေထွက်တာတွေဖြစ်တယ်လို့ပောက်တော်မြို့နယ်မြင်းငုံကျောမှာနေထိုင်တဲ့အမျိုးသမီးတစ်ယောက်ကပြောပါရယ်နေ့စဉ်တွေရသည့်ရောက်တိုင်းရခိုင်ကမြို့နယ်တချို့မှာတောက်သုံးရေပြက်လက်မှုတန်းကိုခံစားနေရတာဖြစ်ပြီးအခုနှစ်မှာပြည်သူတွေပါဆစ်ဆောင်နေကြရတဲ့အတွေ့ပို့ပြီးတော့ရေရှားပါမှုတန်းကိုကြုံတွေ့နေကြရတာဖြစ်တယ်လို့စီဘီရှောင်းကြီးကူညီနေသူတယောက်ကပြောပါရယ်ပုန်ကျုံမြို့နေကကြောက်စိတ်ရိုးငုံတရက်ရှူအောင်ဖြူပြင်းပန်းနီလာကြံခင်းတောင်နာရော်ကျင်တလင်းနဲ့ရိုးတယောက်စားတဲ့ကြီးရော်တွေမှာတောက်သုံးရေပြက်လက်မှုတန်းကိုကြုံတွေ့နေကြရတာဖြစ်ပြီးရှောင်းကတင်ယူထားတဲ့ဆားငံရီတွေကိုတောက်သုံးနေရတာကြောင့်ဝမ်ပြက်ဝမ်လျှော်ဖြစ်သူတချို့လည်းရှိနေတယ်လို့စီဘီရှောင်းအမျိုးသမီးတယောက်ကပြောပါရယ်တန်တွေးမျိုးကရက်ွက်တချို့ကိုရေးပေးဝင်နေတဲ့ဒေါ်ယာဝရီစီကရေဟာလေးခန်းချောက်တော့မှာကြောင့်မြို့ခံတွေကရေးပြက်လက်မှာကိုစိုးရင်နေကြတယ်လို့လည်းသိရပါဗျ။အပူချိန်တွေဆက်လက်မြင့်တက်နေရင်ရခိုင်ကမြို့နေအများပြားမှာမေလလေပိုင်းလောက်ရောက်ရင်ရေးပြက်လက်မှုတန်းကိုကြုံတွေ့နိုင်ပြီးရေးမတန်ရှင်းတာကြောင့်ဝမ်ယောဂါတွေနဲ့ရာနာတွေပို့ပြီးတော့ဖြစ်ပေါ်လာနိုင်တယ်လို့ဒေသခံတွေကပြောဆိုကြပါဗျ။မောင်တော်မျိုးကတုံးပီးဆိုင်ကေအပူပစ္စည်းရောင်းဝယ်ရေးဆိုင်ရှင်နဲ့ဆိုင်ကေပြုပြင်ရေးလုပ်သူတွေကိုအာစာတပ်ဖွဲ့ကဧပြီလ28ရက်နေ့နေ့ခင်း2:00ကျော်အချိန်မှာ
Lapu Kangtua Lamboga, Shuiza Tio Usu Lansoma, Pansi Twagerelu, Bidazu and Risigani de Sinti Yabari. Turun Yaha, a look at San Etuajara Chippi, Lena Kaintari, Asa Tapo Win Tong Yoga, Pansi Dwara Chitelu, Tita Kent Yoga Sobari. Pansi Kangayari to Rigaro, Mangdomu Uotamale, Numa Shia Quest City Lenaga, Tongbi Sanke, a Pupisi Yawi, Sanshine. Psyche Pugin Lonely to Neo Chitelu, Vidazu and Wigap Yovari. Asa Puiha, Mount Domuni Nizema, Secancy Akunine, Tuala Luchani B, Majinette Dita Candrine, Muslim Rivo Pansy Lugent, the Chetari, Shinide, Rudi Yabari. Diginia Shitari, Rakai the Rinrigo, Din Seppi Giraba. Celebido Pirin and Angerga, the Rinrigo, Din Seppi Dobambi. ကရှင်ပြည်နယ်မြစ်ကြီးနားမြို့နယ်စင်ပုံမြို့မှာရှိတဲ့စစ်ကောင်စီရဲ့ခြေလျင်တန်ရင်ခလာရတီလီတကိုဧပြီလ၂၉ရက်နေ့နေ့လီပိုင်းကတရှင်လူမြောက်ရေးတမတော်ခရိုင်နဲ့ပူးပေါင်းတပ်တွေကအပိတက်သိမ်းပိုက်လိုက်ပြီးလို့ခရိုင်ကိုခရိုင်တရင်နဲ့ပြန်ကြားရေးတာဝန်ခံဘူမုံကြီးနော်ဘူးကနရင်းစရာကိုအတီးပြုတ်ပြောကြားလိုက်ပါတယ်ခလာရတီလီတစင်ပုံစင်ပုံခန်းကိုအဒီရဲ့ ဒီနေ့ပိုင်ပေါ်နော်စစ်တနာရီခွဲချိန်မှာပြည်ပိုင်ကျွန်တော်တို့ဒီနဲ့တပ်ပေါင်းစုအဖွဲ့ဒီအပြည်ပိုင်တင်ဖေလို့ရပါပြီခလာရတီလီတီစင်ဘိုစခန်းကိုမနက်ပိုင်းစစ်တနာရီခွဲအတွင်းမှာခရိုင်နဲ့တပ်ပေါင်းစုအဖွဲ့တွေအပြည်ပိုင်သိမ်းပိုက်လိုက်တာလို့ဘူမူကြီးနော်ဘူးကဆိုပါတယ်စင်ဘိုလွေကြီးရောယုံစခန်းတွေဟာ လူကြီးဘမော်ကားလန်းပေါ်မှာရှိတဲ့အရေးကြီးပြူဟာမြောက်စခန်းတွေဖြစ်တယ်လို့ဘူမူကြီးနော်ဘူးကပြောပါတယ်စင်ဘိုစခန်းဟာယူဟာမြောက်စခန်းဖြစ်တာကြောင့်လွန်ခဲ့တဲ့နှစ်လပိုင်းလောက်ကလေးကတိုက်လိုက်နားလိုက်နဲ့တော်တော်အရှိန်ယူပြီးတော့တိုက်ခရရလို့သူကပြောပါတယ်လက်ရှိအရှိန်အထိကရှင်ပြည်နယ်လူကြီးဘမော်ကားလန်းမြစ်ကြီးနားဘမော်ကားလန်းနဲ့လိုင်စာဌာနချုပ်အနာကစစ်ကောင်စီစခန်းပေါင်း80ကျော်ကိုကရရ
Cambodia sit a cheese side second kuma, Pauque moves a bobby. Sita a young sit him in the tea song kega, and yapia dena yakere lo, come at dying the ding up of yabari. Cambodia nange, can bons of you bini, Shabamum yuga, sit a cheese side second kuma, April and the second yeniga, Pauque moves a boa keraba. April and the second yeni, Nikin and I in the sangamini ashema, Shabamum you, Buri kamako yo ana. ဒေတာတုံးအခြေဆိုင်စခန်းရေ KM ကြောက်တူလောင်ဌာနပောက်ကွေးမှုဖြစ်ခဲ့တာကြောင့်စစ်ဖက်အဆောက်အဦတွင်နေတချို့မိလောင်ပျက်စီးခဲ့တာလို့ဆိုပါရယ်ပောက်ကွေးမှုဖြစ်ပွားရေးစစ်အခြေဆိုင်စခန်းနဲ့လူနေအိမ်တန်လျားတွေဟာချက်ပါမုံမျိုးကတိတ်ကီလိုမီတာကျော်အကောမှာရှိပြီးလက်တလောပောက်ကွေးမှုတွေဖြစ်ပွားရတဲ့အကြောင်းရင်းကိုတော့မသိရသေးပါဘူးစစ်သားတွေဟာထရက်ကားငါးစီးကခေရန်တွေကိုတည်ဆောင်နေတဲ့အချိန
ဖော်ပြကြခဲ့ပါတယ်။ ပောက်ကွေးမှုကြောင့်တည်ဆုံခဲ့ရတဲ့စစ်တီရီရဲ့မိသားစုဝင်တွေအတွက်ဝန်ကြီးရှုံဟွန်မှနဲ့ကပြောကြားခဲ့ပါရှင်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလိုFacebook, YouTube နဲ့Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။